So, the phone general Anycall TV ကိုဒုတိယမြောက်ရောက်လာတဲ့ Snapdragon 8 Gen 1သုံးထားတဲ့ဖုန်းပဲ။အဲ့တော့ကျွန်တော်တော်တော်လေးကိုစိတ်လှုပ်ရှားနေပြီ။ဒီဖုန်းမှာ Snapdragon 8 Gen 1အပြင်ကျွန်တော်အဓိကစမ်းချင်တဲ့အပိုင်းတစ်ခုရှိတယ်။အဲ့ဒါက Hasselblad နဲ့ပေါင်းပြီးတော့မှထုတ်ထားတဲ့ဆိုတဲ့သူရဲ့ကင်မရာပိုင်းပဲ။ဆိုတော့ Hasselblad ဆိုတာကကျွန်တော်ကင်မရာမန်တွေ photographer တွေအတွက်ကတော့ luxury brand တစ်ခုပေါ့နော်။ဆိုတော့သူကနေထုတ်တဲ့ကင်မရာတစ်လုံးချင်းစီတိုင်းကလည်းဒီပညာရှင်တွေကသူတို့လက်နဲ့ကိုယ်တိုင်တစ်ခုချင်းစီကိုတက်ပြီးတော့မှထုတ်တာဆိုတော့ဈေးတန်းအနေနဲ့ကလည်း Hasselblad ကင်မရာတွေကပေါ်သေးသေးတော့မဟုတ်ဘူးတစ်လုံးတစ်လုံးကိုဒေါ်လာ3-4တောင်းလောက်ကိုအနေဆုံးတက်နေလို့ပြောရမှာပေါ့နော်အဲ့တော့ဒီလိုမျိုးတကယ်ကိုနာမည်ကြီးကင်မရာကုမ္ပဏီတစ်ခုနဲ့ပေါင်းပြီးတော့မှထုတ်ထားတဲ့သူ့ရဲ့ပုံထွက် quality ကဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်တော်တော်လေးကိုစိတ်ဝင်စားနေပြီဆိုတော့ကျွန်တော်လိုပဲဒီ OnePlus 10 Pro ရဲ့ပုံထွက် quality ကိုစိတ်ဝင်စားနေလို့ရှိကြလားနောက်ဆိုကျွန်တော် comment မှာရေးပေးကြပါဦးအဲ့တော့ကျွန်တော်အနေနဲ့ဒီ OnePlus 10 Pro ကိုကင်မရာကြီးပဲတက်တက် review လုပ်ထားတဲ့ video တစ်ခုနဲ့လာခဲ့မယ်ဆိုတော့မြန်လာစေချင်တယ်ဆိုလို့ရှိရင်တော့ comment လေးမှာများလေးမှတ်ပေးကြပါဟုတ်ပြီလား okay ကျွန်တော် unboxing video တော့ပါပဲ review ကြမှာတွေ့ကြပါ